မေနာတယောက်လူတယောက်ရဲ့အင်ဂျီဘော်ကပုံစံတစ်ခုကိုမြင်လိုက်ရုံနဲ့ကြောက်ရွံ့မှုကြောင့်တကူလုံးတောင့်တင်းသွားခဲ့တယ်။သူ့ဖုန်းကိုပြန်ကောက်ပေးတဲ့လူကိုတောင်သတိမထားနိုင်ပဲထိတ်လန့်တကြားနဲ့တက်လေကားတဲ့ကိုအမြဲပြေးဝင်သွားခဲ့တယ်။ဖြစ်ချက်ကတော့မင်းညကဒီလိုပါ။မေနာတယောက်ရုံးခန်းမှာတယောက်တည်းအလုံးလုံးနေတော့အနက်ရောင်ဝတ်စုံတဲ့လူတယောက်ရုတ်တရက်ဝင်လာပြီးသူ့ကိုတတ်ဖို့စူးစမ်းခဲ့တယ်။ကံကောင်းစွာနဲ့ပဲလုံခြုံရေးအချိန်ကြီးရောက်လာလို့သူ့အသက်ဘေးကလွတ်မြောက်ခဲ့ရတာပါ။အခုသူမြင်လိုက်တဲ့အင်ဂျီဘော်ကပုံစံဟာအဲ့ဒီလူတက်သမားဝတ်ထားတဲ့ပုံစံနဲ့တစ်ထပ်တည်းတူနေခဲ့တဲ့ဒီအဖြစ်ချက်ကြောင့်ပဲမေနာတယောက်သူ့ရဲ့အယုံကြည်အားဆုံးလုပ်ဖို့ကင်ဘက်ဖြစ်တဲ့ကောင်းထက်ကိုတောင်တန်တရားဝင်လာခဲ့တယ်သူမြုံနိုင်ပဲတုံရီနေတဲ့အတန်နဲ့အဲ့ဒါတကယ်ပဲနင်လားလို့မေးလိုက်မိတယ်ကောင်းထက်တယောက်ဒေါသတွေထွက်လာပြီးစဉ်းစားလေဒေါသထွက်လေပဲနင်ကကိုတကယ်တန်တရားဝင်ခဲ့တာလားလို့ပြန်မေးခဲ့တယ်သူကအဲ့ဒီလူတက်မှုဖြစ်တဲ့အချိန်မှာတငယ်ချင်းတယောက်နဲ့ကြက်ကြော်နေပြီးအတူတောက်နေကြောင်းကိုနေဆွဲအချိန်နဲ့တကွတက်တေတက်ပုံပြပြီးရှင်းပြခဲ့တယ်ကိုအမားကိုတီးသွားတဲ့မေတာကတဲတန်ပြန်တောင်းပန်ခဲ့ရတယ်ကောင်းထက်ကလည်းမေတာတယောက်ဒီရက်ပိုင်းစိတ်ပိုင်းဆိုင်ရာထိခိုက်နေတာကိုသတိထားမိတဲ့အတွက်သူ့ရဲ့အလုံးယုံကိုခေါ်သွားခဲ့တယ်သူကကိုကာယလှုပ်ရှားမှုလုပ်ရင်စိုးရိမ်စိတ်တွေတက်တာနိုင်တယ်လို့ပြောပြီးနှစ်သိမ့်ပေးခဲ့တယ်အဲ့ဒီမှာတော့မေနာတယောက်အချိန်တော့ကြာအတွင်းပထမဆုံးအချိန်ဖြစ်ပြန်လည်ပြုံးရည်နိုင်ခဲ့တဲ့ဒါပေမဲ့နောက်တစ်နေ့မှာတော့သူငှားထားတဲ့ပုဂ္ဂလိကစုံစမ်းစစ်ဆေးသူစီကဖုန်းတဝင်လာခဲ့တဲ့စုံစမ်းသူရဲ့ပြောပြချက်အရကောင်းထက်ဟာနေစဉ်ကလေးကမိဘတွေဆုံးပါသွားပြီးအမေရိကန်နိုင်ငံကိုမွေးစားခံခဲ့ရတယ်လို့သိရတယ်။မေနာသိထားတာကကောင်းထက်ဟာလွန်ခဲ့တဲ့၄နှစ်ကမှကိုယ့်နိုင်ငံကိုပထမဆုံးအချိန်ပြန်လာခဲ့တာပါဒါပေမဲ့စုံစမ်းသူရဲ့တွေ့ရှိချက်အရသူဟာလွန်ခဲ့တဲ့9နှစ်ကလေးကတစ်ခေါက်ဝင်ရောက်ခဲ့မှုတယ်ဆိုတာကိုသိလိုက်ရတယ်။ဒီလိမ်ညာမှုလေးတစ်ခုကမေတာရဲ့ပြန်လည်တိစောက်စပြုနေတဲ့ယုံကြည်မှုကိုတစစီရိုက်ချိုးလိုက်ပြန်တဲ့တစ်ဖက်မှာလည်းကောင်းထက်ဟာလူသက်သမားအစ်ကိုရှာဖွေနေခဲ့တယ်သူဟာကုမ္ပဏီကအသစ်ထုတ်လုပ်ထားတဲ့ကင်မရာအသေးစားလေးတစ်ခုအခင်းဖြစ်ပွားရာနေရာမှာရှိနေခဲ့တာကိုသိလိုက်ရပြီးလုပ်ဖော်ကင်ဘက်တယောက်အကူအညီနဲ့မှတ်ဉာဏ်ကတ်ထဲကအချက်လက်တွေကိုပြန်လည်ဖော်ထုတ်ခဲ့တဲ့ဗီဒီယိုဖိုင်ထဲကလူကိုမြင်လိုက်ရချိန်မှာတော့သူတို့နှစ်ယောက်လုံးစက်တီးထလောက်အောင်ထိတ်လန့်သွားခဲ့ကြတယ်အဲ့ဒီလူဟာသူတို့ရဲ့လုပ်ဖော်ကင်ဘက်ကောင်းမြတက်ဖြစ်နေခဲ့လို့ပါပဲကောင်းထက်ဟာကောင်းမြတ်ရဲ့ဖုန်းခေါ်ဆိုမှုမှတ်တမ်းတွေကိုဆက်လက်စုံစမ်းခဲ့ရမှာဖုန်းနံပါတ်တစ်ခုလေးကိုပဲအချိန်ချင်းဆက်သွယ်နေတာကိုတွေ့ရှိခဲ့တယ်။အဲ့ဒီနံပါတ်နဲ့ချိတ်ဆက်ထားတဲ့လူမှုကွန်ရက်အကောင့်ကိုခြေရာခံလိုက်တဲ့အခါမှာတော့ profile ပုံဟာမေတာရဲ့ခင်ပွန်းလင်းချက်ဖြစ်နေတာကိုဘလို့စွာတွေ့လိုက်ရတယ်။ဒါပေမဲ့အကောင့်နာမည်ကတော့ဖုန်းမြင့်ဆိုတဲ့နာမည်တစ်ခုဖြစ်နေခဲ့တဲ့တိတ်မကြခင်မှာပဲကောင်းထက်ဟာသူ့အတွင်းရေးမှုစီကနေကောင်းမြတ်တောဘက်ကိုထွက်သွားကြောင်းနဲ့မေတာလည်းအဲ့ဒီကိုဒီနေ့ပဲလိုက်သွားကြောင်းသိလိုက်ရတယ်။ဒါကြောင့်သူဟာမေတာကိုရှာဖို့ချက်ချင်းပဲကားမောင်းထွက်လာခဲ့တယ်။အပြန်လမ်းမှာတော့မေတာတယောက်သူ့ကား break ရနေတာကိုသိလိုက်ရပြီးကားကိုမထိန်နိုင်ပဲအလွန်အမင်းကြောက်ရွံ့နေခဲ့တယ်။အဲ့ဒီအချိန်မှာပဲကောင်းထက်ရောက်လာပြီးသူ့ကားနဲ့မေတာရဲ့ကားကိုဘေးကနေတိုက်ကအချိန်တက်ပြီးရက်တန့်စေခဲ့တယ်။သူတို့နှစ်ယောက်လုံးဒဏ်ရာအနာတရမရှိခဲ့ပါဘူး။ကောင်းထက်ကမေတာကိုအိမ်ပြန်လိုက်ပို့ပေးတာနဲ့ကောင်းမြတ်ကိုရှာဖို့အမြန်ဆုံးထွက်လာခဲ့တယ်။ဒါပေမဲ့ကောင်းမြတ်ရဲ့တိုက်ခန်းအောက်ကိုရောက်တော့ရဲကားတွေနဲ့လူနာတင်ရင်ကိုပဲတွေ့လိုက်ရတယ်။တကယ်တော့ကောင်းမြတ်ဟာအပေါ်ထက်ကနေပြုတ်ကျသေးဆုံးသွားခဲ့ပါပြီ။ကောင်းထက်ဆေးရုံကိုလိုက်သွားပြီးနောက်မှာတော့ဆရာဝန်ကကောင်းမြတ်ရဲ့ကိုယ်လိုက်ပစ္စည်းတွေကိုသူ့စီလာပေးခဲ့တယ်။အဲ့ဒီအချိန်မှာပဲကောင်းမြတ်ရဲ့ဖုန်းကရုတ်တရက်မြည်လာခဲ့တယ်။ကောင်းထက်ကဖုန်းကိုကင်လိုက်တဲ့အခါမှာတော့တစ်ဖက်ကဖုန်းခေါ်ဆိုသူဟာတခြားသူမဟုတ်ပဲမေတာရဲ့ခင်ပွန်းလင်းချက်ဖြစ်နေခဲ့ပါတော့တယ်။